Okay အားလုံးကိုကျွန်တော်တို့ Think Smart channel နဲ့ပြန်ပြီးကြိုဆိုလိုက်ပါတယ်ဒီနေ့တော့online ပေါ်ကနေပေါ့လေ programming လေ့လာခြင်းတဲ့သူတွေအတွက်programming လေ့လာဖို့လုပ်နေတဲ့ကျောင်းသားတွေလူငယ်တွေပြီးတော့ဒီ junior တွေအတွက်ပေါ့နော် programming အခမဲ့လေ့လာလို့ရမယ်အကောင်းဆုံး website 10ခုကို sharing ပြန်လုပ်ပေးခြင်းနဲ့အဲဒီ website အားလုံးကလုံးဝ free ဖြစ်တယ်ပြီးတော့ရင်ကျွန်တော်တို့အခမဲ့လေ့လာမှုလို့ရမယ်နေရာဖြစ်တော့အိမ်မှာပေါ့နော် internet ရှိုံနဲ့ဒါ programming ကိုလေ့လာခြင်းတဲ့သူတွေအတွက်ဒါတော်တော်လေးအဆင်ပြေမဲ့ site တွေပေါ့လေအဲ့တော့အဲ့ဒီ website 10ခုကိုကျွန်တော်ပြောပြပါမယ်အဲ့ဒါလေးမပြောခင်အရင်ဆုံးကျွန်တော်တို့ channel လေးကို subscribe လုပ်ပေးကြပါအောင်တကယ်လို့ကျွန်တော်တို့ channel ကို video တွေကိုကြည့်နေတဲ့အချိန်မှာ VPN သုံးနေဆိုရင်တော့ United States ကိုVPN location လေးအဆင်ပြေကြောင်းဝေးကြပါပေါ့နော်အဲ့ဒါမှကျွန်တော်တို့ website အတွက်ဒီ earning လေးဝင်တဲ့အခါကျွန်တော်တို့အတွက်အဆင်ပြေမှာမဟုတ်လို့ပါ Okay အဲ့ဆိုစလိုက်အောင်ပထမဆုံးတစ်ခုကကျွန်တော်ဗာလဲဆိုတော့ free Codecademy ပေါ့နော်ဒီ free Codecademy ကတော့သူက non profit organization website ဗျဆိုတော့ဒီ website ကမှန်တိုင်းပြောရရင်programming နဲ့ပတ်သက်တဲ့ဒီ developer တွေနဲ့ပတ်သက်တဲ့language အတော်များများကိုဒီမှာအခမဲ့ယူသင်ပေးနေတာဆိုတော့သူ့မှာ YouTube channel လည်းရှိရပေါ့နော် free Codecademy ဆို YouTube channel လည်းရှိဆိုတော့အဲ့တော့ဒီမှာကိုလေးလာခြင်းတဲ့ဟာကိုdesign method နဲ့အခမဲ့လေ့လာလို့ရတယ်အခမဲ့ sign in ဝင်ပြီးတော့ဒီမှာလေ့လာလို့ရတယ်ပေါ့လေဆိုတော့အဲ့မှာ HTML CSS JavaScript စတဲ့ဟာတွေပြင် Python တို့ C++ တို့အခြားprogramming language အတော်များများကိုသူ cover လုပ်ပေးထားတယ်ပေါ့နော်အဲ့ဒါပြင်သူကဒီ web design လုပ်တာတွေတို့ဒီ web designer တွေပေါ့နော် UI UX မှာဆိုတော့ web design ဘိုင်းတွေရှိမယ်ပြီးရင်ကျွန်တော်တို့ဒီအခြား algorithm နဲ့ကျွန်တော် data structure တွေ front end development အပိုင်းတွေပြီးကျွန်တော်တို့ data visualization တွေ data science အစရှိတဲ့ဟာတွေပါတော့တခါတည်းAPI တွေပေါ့နော်ဒါနဲ့ပတ်သက်တဲ့ဟာတွေပါတခါတည်းဒီ website မှာသင်လို့ရတော့တော်တော်လေးကျွန်တော်တို့စုံနေပေါ့နော်အဲ့တော့ဒီနံပါတ်1 website အနေနဲ့တော့ကျွန်တော်တို့တွေကဒီ free Codecademy ကိုကျွန်တော်ညွှန်ပေးခြင်းပါတယ် Okay ဒါကတော့နံပါတ်1 website လေးပေါ့လေဆိုတော့ဒီ link ကိုလည်းကျွန်တော်တို့ description ထဲမှာထည့်ပေးထားပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ hacker rank ပေါ့နော်hacker rank ကကြတော့သူကဒီ hacker rank မှာပဲကျွန်တော်တို့ကဘာရှိလဲဆိုတော့ဒီသူစီမှာပေါ့နော်resource တွေအများကြီးသူကထားပေးတယ်ဆိုတော့ resource တွေအများကြီးရှိတဲ့အတွက်ကျွန်တော်တို့ကhacker rank မှာကျွန်တော်တို့ကပေါ့နော်အဲ့မှာပေးထား resource တွေကိုကျွန်တော်တို့အသုံးပြုပြီးတော့မှကို programming language skill ကိုမြင့်လို့ရတယ်ပြီးရင်သူကပေါ့နော်ဒီ30 day challenge လို့ခေါ်တယ်ပေါ့နော်ရက်30ကြာတဲ့ဒီ challenge လုပ်တဲ့သင်တန်းတွေလည်းရှိတယ်အဲ့တော့ကိုကမြန် improve လုပ်ချင်တဲ့သူတွေဆိုရင်ဒီ30 day challenge တို့မျိုးတွေဝင်ပြီးတော့ join လို့ရတယ်ပြီးရင် तू ကပေါ့နော်အဲ့မှာ language တွေအများကြီးသင်လို့ရတဲ့အပြင် तू ကသင်ပြီးသွားတဲ့ခါကျရင်လည်းကိုကအဲ့မှာအလုပ်လျှောက်ဖို့အတွက်လည်းဒါလွယ်ကူတယ်ပေါ့နော်အလုပ်လျှောက်ဖို့အတွက်လည်းလွယ်ကူတယ်ဒီ hacker rank က तू ကwebsite ပေါ့နော်ဒီ website က तू ကprogramming လေ့လာတဲ့အပြင်သူက programming အလုပ်လျှောက်တဲ့အခါမှာသူတခါလေလုပ်လို့ရတယ်ပေါ့နော်အဲ့တော့ဘယ်လိုပြောမလဲဒီနေရာမှာပဲကုမ္ပဏီကလည်းလာပြီးတော့အလုပ်ကြော်ညာတွေပြန်တင်ကြတာပေါ့လေဆိုတော့နံပါတ်2အနေနဲ့ကျွန်တော် hacker rank ညွှန်ပေးခြင်းတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ Geeks For Geeks ဆိုတဲ့website ပေါ့နော် Geeks For Geeks ဆိုတဲ့ website ကကြတော့သူကဒီ computer သိပ္ပံပေါ့လေ computer science တို့ programming တို့အဲ့ဒါနဲ့ပတ်သက်တဲ့ articles တွေအများကြီးကိုသူ sharing လုပ်ပေးထားတယ်အဲ့ဒါရင်လည်းဆိုတော့မဟုတ်သေးဘူးပေါ့နော် language အစုံ coverage လုပ်ထားတဲ့ပြင်သူကဒီ interview preparation တို့လိုမျိုးသူကဒီ developer တွေ interview ဖြစ်ရင်ဘယ်လိုလုပ်သင့်လဲဆိုတော့ဘယ်လိုမျိုးပြင်ဆင်သင့်လဲဆိုတဲ့ဟာတွေလည်းသူက sharing လုပ်ပေးရရှိတယ်လို့ပြီးရင်သူ့မှာပေါ့နော်အခြားဒီ programming နဲ့ပတ်သက်တဲ့အများနဲ့ update ဖြစ်နေတဲ့ဟာတွေအကုန်လုံးသူကဒီမှာအခမဲ့ဆို sharing လုပ်ပေးနေရရှိတယ်ပေါ့နော်ဆိုတော့အဲ့တော့ကျတော့ဒီGeeks For Geeks ဆိုတဲ့ website လေးကိုလည်းကျွန်တော်တို့ညွှန်ပေးခြင်းနဲ့အဲ့မှာလည်းတွားပြီးတော့ကိုယ့်ရဲ့ programming skill ကိုမြင့်လို့ရတယ် programming language တွေလုပ်လို့ရတယ်ပေါ့နော်ဒါပေမဲ့တချို့ course တွေကတော့သူ့မှာပေါ့နော်ဒီပိုက်ဆံပေးရတဲ့ course တွေရှိတယ်ဒါပေမဲ့တချို့ article တွေတို့ဘာလို့ကတော့များသောအားဖြင့်တော့ free ပေါ့နော်ဆိုတော့အဲ့ဒီမှာကိုကအဲ့လေးဖတ်ပြီးတော့မှကိုယ့်ရဲ့ programming skill ကိုမြင့်လို့ရတယ် website နာမည် Geeks For Geeks ပါပြီးနောက်ထပ် website တစ်ခုကကျွန်တော် Codecademy ပေါ့နော်ဆိုတော့ Codecademy ကလည်းဒါမှန်ပြောရင်တော်တော်များများတော့တိတ်တော့စိမ့်မယ်တော့မထင်ဘူးကြဒီသူအရန်လဲကြော်ညာလို့တော့လေသူ့ရဲ့ကြော်ညာတွေအများကြီးတွေ့နိုင်တယ်ဆိုတော့ Codecademy ကလည်းဒီအခုမှစပြီးတော့ junior developer တွေနဲ့ပေါ့နော် programming လုံးဝယူသွတ်တဲ့သူတွေအတွက်ဆိုရင်ကိုယ့် coding skill ကိုဒီမှာလာပြီးတော့lesson တွေကိုကြည့်ပြီးတော့လေ့လာလို့ရတယ်နောက်ပြီးအဲ့ဒီမှာလည်းတော့ programming language ကတော်တော်လေးစုံနေပေါ့နော် Python Java Go JavaScript Ruby ပြီးရင်ကျွန်တော်တို့နောက် SQL ဘိုင်းတွေလည်းသူပါတယ် C++ ပေါ့နော် C# တို့ Swift ပြီးအခြားမတူညီတဲ့ programming 12မျိုးလောက်နေနေလို့သူက coverage လုပ်ပြီးတော့အခမဲ့သင်ခန်းစာတွေရှိတယ်ဒါပေမဲ့သူ့မှာဝယ်ပြီးတော့ကြည့်လို့ရတဲ့သင်ခန်းစာတွေလည်းရှိတယ်ပေါ့နော်ဆိုတော့ဒီ website လေးကိုကျွန်တော်ညွှန်ပေးခြင်းတယ်ဆိုတော့ website နာမည်ကကျွန်တော်တို့ Codecademy ဆိုတဲ့
Codecademy ပေါ့နော် Codecademy ဆိုတော့ကျွန်တော် website လေးဖြစ်ပါတယ်ပြီးရင်နောက်ထပ်တစ်ခုကတော့ကျွန်တော် Codecademy ပြီးသွားတဲ့အခါမှာတော့ဒီနောက်ထပ်တစ်ခုအနေနဲ့ဆိုကျွန်တော်က Code Mentor ဆိုတဲ့ website ကိုကျွန်တော်ညွှန်ပေးခြင်းတယ်ဆိုတော့ဒီ Code Mentor မှာလည်းသူက programming ကိုသူ free သင်လို့ရတယ်သူကလည်းခုနကကျွန်တော် hacker run လိုမျိုးပဲပေါ့နော်အဲ့မှာသူကအလုပ်တွေပါလေသူကရှိတယ်လို့ကိုကဒီ programming ကိုသင်ပြီးတဲ့အခါမှာလဲကိုအနေနဲ့ဒီမှာ freelance project တွေ account ဖွင့်ထားတဲ့ freelance project တွေရှာလို့ရတယ်အဲ့ဒါပြင်အဲ့မှာသူက mentor လည်းရှာလို့ရတယ်ပေါ့နော်ကိုယ့်ရဲ့ coding နဲ့ပတ်သက်ပြီးတော့ကို coding အနေနဲ့ဘယ်လိုမျိုးအခြေအနေရှိလဲပေါ့လေပြီးရင်ကိုကသိချင်တာရှိရဆိုရင်အဲ့ဒီမှာရှိတဲ့ mentor တွေနဲ့ကိုကတွဲပြီးတော့မှပေါ့နော်ကိုယ့်ရဲ့ဒီ theory ဘိုင်းတွေဒီ coding ဘိုင်းတွေကိုသူတို့စီကနေပြီးတော့ပြန်ပြီးတင်လို့ရတယ်ပေါ့လေပြန်ပြီးတော့အချိန်ချင်းယူလို့ရတယ်ပြီးတော့ရင်နောက်တစ်ခါတော့ဒီသူ့အနေနဲ့ကောင်းတာပေါ့နော်ဒီသူ့မှာတော်တော်များများprogramming language တွေလည်းသူကတော့ပေါ့နော်coverage လုပ်ဖို့တော့သူစူးစမ်းနေတော့တွေ့ရတယ်ဒါပေမဲ့ဒီ Python နဲ့ပတ်သက်တာတွေကတော့တော်တော်လေးအဲ့ဒီမှာကောင်းတယ်ပေါ့လေဆိုတော့ကိုက Python programming language ကိုအာရုံစိုက်မဲ့လို့ဆိုရင်တော့အဲ့ဒီဟာလုပ်လို့ရတယ်ပြီးတော့တကယ်လို့ကိုက developer ကိုကနည်းနည်း skill ကျွတ်တဲ့သူဆိုရင်ကိုက mentor ရှောက်လို့ရတယ်ပေါ့နော်အဲ့မှာကိုက mentor level ရှောက်ပြီးတော့ကိုယ့်ရဲ့ junior တွေပြန်ပြီးတော့ mentoring လုပ်ပေးလို့ရတယ် the website နာမည်ကတော့ကျွန်တော်တို့ဒီ Code Mentor ဆိုတဲ့ website ဖြစ်ပါတယ်ဆိုတော့နောက်ထပ် site တစ်ခုအနေနဲ့ကျွန်တော်တို့ချက်ပြီး sharing လုပ်ပေးချင်တာကျတော့ဒီ hacker app ဆိုတဲ့ဟာပေါ့နော်ဒီ hacker app ကလည်းသူကခုနကကျွန်တော်တို့ hacker rank လိုမျိုးပဲအဲ့ဒီမှာသူကဘယ်လိုပြောမလဲဒီအလုပ်တွေပြီးရင် hackathon တွေအဲ့လိုမျိုးဟာတွေလည်းအဲ့မှာရှိတယ်အဲ့လိုရှိတဲ့အပြင်သူစီမှာကိုက programming နဲ့ပတ်သက်တဲ့ပေါ့နော်ဒီ quiz တွေဖြေလို့ရတယ် programming နဲ့ပတ်သက်တဲ့ဟာတွေကိုက learning development ကိုလုပ်လို့ရတယ်ပေါ့လေဆိုတော့အဲ့ဒီမှာလည်းတွားပြီးတော့ကို account ဖွင့်ပြီးတော့မှကိုတွားပြီးတော့ကိုယ့်ရဲ့ programming skill ကိုမြင့်လို့ရတယ်ပြီးအဲ့မှာ hackathon တွေရှိတဲ့အတွက် hackathon တွေဝင်ဖြေ interview မေးခွန်းတွေဒီ practice တွေဝင်လုပ်ပြီးတော့ကိုယ့်ရဲ့ programming skill ကိုမြင့်လို့ရတယ်ပေါ့နော်ဆိုတော့ website နာမည်ကတော့ hacker app ဖြစ်ပါတယ်နောက်ထပ် site ကတော့ဒါနာမည်ကျော်ပါပဲကျွန်တော် W3 school ပေါ့နော် W3 school ကလည်းမနက်ပြောရင်ဒါ web development နဲ့ပတ်သက်တဲ့ဟာတော်တော်များများအဲ့ဒီမှာရှိတယ်သူလည်းလုံးဝfree နီးပါ free ပေါ့နော်သူကလုံးဝပေးထားတယ်ဒီ W3 school မှာပေါ့နော်လုံးဝကွာသွားပြီးလုပ်လို့ရတယ်ဒါပေမဲ့အဲ့မှာ pro ဆိုတဲ့ဟာလည်းကိုက pro subscription လည်းဝယ်လို့ရတယ်ဒါပေမဲ့ free လောက်နဲ့ဆိုရင်ကိုက basic ပိုင်းဆိုတော့တော်တော်လေးကိုအတွက်လောက်တယ်ပေါ့နော်အဲ့မှာလည်း language တွေကအများကြီးပဲ language နဲ့ပတ်သက်တာအဆုံးရှိရပေါ့လေသုံးတဲ့တိုင်းကျွန်တော်တို့ CC Sharp ပြီးရင်ကျွန်တော်တို့မှာ Node.js Angular ဘာညာပေါ့အဲ့ဒါတွေအပြင်သူကဘာလေးတွေလည်းထပ်ပါသေးလဲဆိုတော့ဒီweb design နဲ့ပတ်သက်တဲ့အပိုင်းလေးလည်းနည်းနည်းပါသေးရဗျအဲ့ဒီမှာသူကလေ့လာလို့ရတယ်အဲ့ဒါပြင်သူကဒီ Google Sheet တို့ Excel တို့လိုဟာမျိုးတွေထိပါကိုကသွားပြီးတော့မှလေ့လာလို့ရတယ်ပေါ့နော်ဆိုတော့developer ကဒီအခြားသူနဲ့ဆက်ဆက်နေတဲ့ပညာရက်တွေကိုပါတခါလေးဒီမှာသွားပြီးသူလေ့လာလို့ရတယ်ဆိုတော့သူကလည်းတော်တော်များများ free ပေါ့နော်ပြီးအဲ့ဒါပြင်သူမှာ code game လေးတွေရှိတယ် code game လေးတွေကိုဖြည့်ပြီးတော့မှလည်းကိုယ့်ရဲ့ skill ကိုမြင်လို့ရတယ်ပေါ့လေဆိုတော့ဒီ website က W3 school ပါကျွန်တော်ထင်တယ်တော်တော်များများတော့ဒီ W3 school website ကိုသိပြီးတော့မှသုံးနေကြတယ်ပေါ့နော်ဆိုတော့ဟုတ်ပြီနောက်ထပ်ကျွန်တော်တို့ဒီနောက်ထပ် website တစ်ခုအနေနဲ့ဆိုရင်၈ခုမြောက်ကိုတောင်းမယ်ဆိုရင်ကြတော့ဒါသူကကြတော့ဘာအပတ်ပိုရောက်လဲဆိုတော့ဒီ programming ကိုသင်ပေးရဆိုတာထက်သူကအဲ့မှာ sound bar တွေ article တွေပြီးရင်ဒီခါကြရင် tutorial တွေပါတယ်ပေါ့နော်အဲ့လိုမျိုးဟာတွေကိုကျွန်တော်ကြည့်လို့ရတယ်ဒီ site တစ်ခုပေါ့လေသူကတကယ်တော့ medium.com ဆိုတဲ့ဒီစာဖတ်တဲ့ platform မှာသူက host လုပ်ပြီးတော့သူ့ရဲ့ domain ချိန်ထားတာပေါ့နော်ဆိုတော့အဲ့မှာလည်းတော်တော်များများprogramming နဲ့ပတ်သက်တဲ့ဟာတွေတော်တော်များများလည်းရှိရပေါ့လေဒီ programmer နဲ့ပတ်သက်တဲ့သူကအချိန်တွေလည်းပေးတယ်ပြီးရင်နောက်တစ်ခါတော့JavaScript နဲ့ပတ်သက်တဲ့ဟာတို့ပြီးကျွန်တော်တို့ web3 တို့ပြီးကျွန်တော် iOS ဆိုလဲ iOS နဲ့ပတ်သက်တာအစရှိပြင်ကိုကlatest ဖြစ်တဲ့နည်းပညာတွေဆိုလဲ web3 ဆိုတာတော်တော်လေး latest ဖြစ်တယ်ပေါ့နော်ဆိုတော့ blockchain တို့ပြီးရင်ဒီ smart contract နဲ့ပတ်သက်တဲ့ဟာတွေဒါနဲ့ပတ်သက်တာတွေပါကိုကလေ့လာနေတယ်ဆိုရင်တော့အဲ့ဒီbetter programming ဆိုတဲ့ article website လည်းတော်တော်လေးကောင်းတယ်ဆိုတော့အဲ့ဒါလေးကိုလည်းကျွန်တော်တို့ညွှန်ပေးခြင်းတယ်ပေါ့လေဆိုတော့နောက်ထပ် site တစ်ခုကကြတော့ကျွန်တော်တို့ဒီ YouTube ပြYouTube ကတော့မနိုင်ပြရင်တော်တော်များများပေါ့နော် YouTube မှာလေ့လာကောင်းမှလည်းသိတယ် YouTube မှာပဲကိုသိကျင်တဲ့ဟာတွေလေ့လာလို့ရတယ်ဆိုတော့လည်းသိပြီတော့ဒါပေမဲ့ YouTube မှာကျတော့ channel တွေကအများများတော့ကျွန်တော်တို့ idea မှာတော်တော်လေးထီးထီးရောက်ရောက်နဲ့ကောင်းမွန်တဲ့ဟာလေးကိုကျွန်တော်တို့ပြန်ပြီး sharing လုပ်ပေးခြင်းတယ်ဆိုတော့အဲ့မှာဆိုရင်ကျွန်တော်တို့ကဒီလေ့လာလို့ကောင်းမဲ့ပေါ့နော် channel ထဲမှာဆိုရင်ကျွန်တော်အရင်ဆုံးပထမတစ်ခါကျ Sentdex ကိုကျွန်တော်ညွှန်ပေးခြင်းတယ်Sentdex ကလည်းသူကPython နဲ့ပတ်သက်တဲ့ဒီ programming tutorial တွေကိုပေါ့နော်သူလုံးဝ sharing လုပ်ပေးထားတယ်
အဲ့တော့ Python နဲ့ပတ်သက်တဲ့ဟာတွေကိုဒီမှာ basic ကနေစပြီးတော့လေ့လာလို့ရတယ်ပြင်ဒီနေ့ advanced level တွေသူ sharing လုပ်ပေးပေါ့နော်ဒီကတော့ Python သုံးပြီးတော့ machine learning တွေပြီး data analytics တွေ robotic web development အစရှိတဲ့ဟာတွေပေါ့နော်အဲ့ဒါတွေသူဒီမှာ Python သုံးပြီးတော့မှလုပ်လို့ရအောင်သူလုပ်ပေးထားတယ်အဲ့ပြင်သူက website လည်းရှိရယ် Python programming tutorial ဆိုတဲ့ website လည်းရှိတယ်ပေါ့နော်အဲ့ website မှာသူရဲ့ YouTube မှာကြည့်ုံနေမဟုတ်ဘူးဒီမှာလည်းသွားပြီးတော့ကိုကရှာလို့ရတယ်ပေါ့နော်ဒါကတော့ article နဲ့အတွက်ဒီ formula တွေ share တဲ့ဘက်ပို့ရောက်တယ်ပေါ့လေဆိုတော့ကျွန်တော် Sentdex ဆိုတဲ့ YouTube channel လေးကိုလည်းကျွန်တော် sharing လုပ်ပေးခြင်းပါတယ်ဒီမှာသွားပြီးတော့ကိုသိချင်တာလေး explore လုပ်လို့ရတယ်ပေါ့နော်တော်တော်လေးတော့စုံနေကောင်းတယ်တော်တော်လေးလည်းသူပညာစိတ်ရှည်ရှည်နဲ့ပညာကို sharing လုပ်ပေးတာတွေ့ရတယ်နောက်ဆုံးနံပါတ်10အနေနဲ့ website ဆိုရင်တော့ကျွန်တော်ဒီCoreyဆိုရဲပေါ့နော်ကိုရီရဲ့ကျွန်တော် YouTube channel လေး sharing လုပ်ပေးခြင်းတယ်ဆိုတော့သူ့မှာလည်းခုနကကျွန်တော်တို့ Sentdex လိုပဲသူကဒီ programming နဲ့ပတ်သက်တဲ့ tutorial တွေသူရှိတယ်ပေါ့နော်ဆိုတော့ဒီမှာဆိုကျွန်တော်တို့သူကတော့ပြန်ပြီးတော့ခွဲပေးထားတာပေါ့လေတော့ဒီမှာ Panda tutorial Django တို့ Flex တို့အစရှိတဲ့ဟာတွေရှိမယ်ပြီးနောက်က career advice အပိုင်းနဲ့သူ sharing လုပ်ပေးတာရှိတယ် career နဲ့ပတ်သက်ပြီးဘယ်လိုဟာတွေတည်တယ် Python နဲ့ပတ်သက်တာတွေရှိမယ် Python တော်တော်စုံတာရှိမယ်ပြီး SUM အပိုင်းဒါ developer SUM မသိဘူးဖြစ် SUM အပိုင်းရှိမယ်ပြီး Linux တို့ဘာလို့မျိုးလဲလေ့လာချင်တယ်ဆိုရတယ်ပေါ့နော်ဆိုတော့တော်တော်လေးတော့စုံစုံလင်လေးသူလုပ်ပေးထားတယ်အဲ့ဒါအပြင်သူကဒီမှာသူ့ရဲ့ website လည်းရှိတယ်ပေါ့နော် website ခုနကလိုပဲ Sentdex လိုပဲwebsite မှာလည်းတချို့ဟာလေးတော့သွားကြည့်လို့ရတယ်ဒါပေမဲ့ဒီမှာကတော့ article ပုံစံနဲ့သူ resource တွေပြန် share ပေးထားတာပေါ့နော်ဆိုတော့ခုန video ကြည့်မယ်ဒီသူ website မှာသွားပြီးတော့ article တွေဖတ်လို့ရတယ်ဆိုတော့ပြန်ချုပ်လိုက်မယ်ဆိုရင်တော့အခု share ပေးသွားတာတော့ကျွန်တော်programming free လေ့လာလို့ရတဲ့ website 10ခုကို sharing လုပ်ပေးသွားတာဖြစ်ပါတယ်ဆိုတော့ဒီ video လေးကကြည့်နေတဲ့လူတွေအကျိုးရှိရဆိုရင်ကျွန်တော် channel လေးကို subscribe လုပ်ပေးသွားပါအားလုံးကျေးဇူးတင်ပါတယ်နောက်ထပ် video တစ်ခုနဲ့ပြန်ပြီးတော့ဆုံတွေ့ကြမယ်ဗျ